ော့ခြေကခတ်ကြောကြောတင်လို့ဒါမဲ့အဲ့ဒီအကြောတင်တဲ့အိမ်ကိုရလိမတော့မမုံချစ်တာယောက်ျားကြီးနေနေတော့သူကတော့မမြင်ချင်မတွေ့ချင်ဘူးပေါ့သူကတော့ပြောဒါမဲ့လည်းရလိမကတော့အပြစ်မားတော့ကွာဒီလိုဟိုမိမလို့ဝင့်နေတာမဟုတ်တော့လေရလိမကတော့ဗာမဲ့ဖြစ်ဖြစ်ဒီမိမဆက်ကားတဲ့တာလေးတွေကိုရလိမကိုခေါ်သွင်းတဲ့အတွက်ရလိမချစ်လဲချစ်ပါလေချစ်လဲချစ်နေပါလေစင်ပုံနဲ့ကဒီကာရိုက်တာနဲ့လိုက်တယ်သူကဟိုရလိမတော့ဟိုသူကာရိုက်တာသူမျိုးစုံတော့သူတော့တယောက်ဆောင်တာပဲဒါပေမဲ့ရလိမရွှေမုံဆိုအဲ့လိုခြေနဲ့မိုးတဲ့အခါဆိုတိတ်ကြိုက်တာအားကြတော့မျက်ပုံးတစ်ဖက်နဲ့ပင့်ပြတဲ့ item တွေပါဆိုရလိမရမ်းချစ်တာအရန်လဲကြိုက်ပါတယ်ဒါကြောင့်ရွှေမုံကိုဒီကားလေးမှာရလိမကထွေလာပြနေတယ်ကရွှေမုံအရန်ကြည့်ချင်တယ်အဲ့ဒါဒီနေ့လည်းရလိမရှူတင်ရှိတယ်အာရှူတင်ဆော့ဆော့ဖြတ်ပြီးတော့ရအောင်လာတော့ရွှေမုံကိုစပြီးတော့တရီထားမိတာတော့ဟိုအဲ့လိုတော့အများကြီးတော့မဟုတ်ပေါ့လေအကိုတို့ကားရရင်သွားရင်လည်းအများနဲ့တွေ့နေတော့ချစ်တဲ့သူကိုလေရွှေမုံတို့အားရရလိမတို့အများကြီးပဲစကားတွေရိုက်ပြီးတော့သူနဲ့အများအားတွေ့နေတော့လေသူကချစ်ချင်းမုံမမင်းမင်းတို့ကတော့မပါပါဘူးချစ်ဖို့ကောင်းပါလေတကယ်မို့လေလူတယောက်မှသူ့ item တော့သူရှိတာပဲအော်သူလောက်သွားတဲ့ item တွေကဒါသူ့ရဲ့ဒီမျက်ကုံးတစ်ပတ်ကိုရင်းလည်းမလောက်တော့ပါဘူးအဲ့တော့အဲ့လိုမျိုးတို့ကပြင်းပြင်းလောက်သွားတဲ့ item လေးကိုချစ်လက်ချစ်ဖို့ကောင်းတယ်ပြီးတော့မျက်နှာပင်းကိုကသူခြေရဲပါကြဆိုတော့အဲ့ခြေတဲ့ item ကိုအမလို့သူလောက်သွားတာတော့ခြေကခတ်ကြောကြောတင်လို့ဒါမဲ့အဲ့ဒီအကြောတင်တဲ့ item ရလိမတော့မမုံချစ်တာစမူလာပေါ့ရွှေမုံကြီးအများကြီးပဲရလိမတို့ဈေးသမားလေးခက်ချစ်ချီတို့နောက်ပြီးအခုချင်းမအခုရလိမတို့ရုံပြန်သွားတဲ့ဒီဟိုကအဲအဲ့ဒီကားလေးဆိုရင်ဒါသူတို့နဲ့တောင်းလျှောက်ပါပဲရွှေမုံကြီးကတော့ရလိမတို့ချွေချွေထူးထူးတော့အများကြီးမရှိဘူးဒါမဲ့ရှူတင်မှာတွေ့လို့ရှိတော့ရလိမရောင်တက်တော့ရလိမကိုနောက်ခဲစရပြောင်းရအမြဲရှိတယ်ရလိမကိုလက်ဆောင်နေလဲပေးတယ်နောက်တန်းသူပေးတဲ့နှကန်းကြီးဆိုဘာလဲနမကြီးနှကန်းကိုဈေးကြီးတယ်ကိုရန်တို့မှမတုံးနိုင်ဘူးအမြဲပေးတယ်အင်ကြီးတွေလည်းပေးပါတယ်ပေးတယ်အန်းနေဟုတ်တယ်မိတ်ကပ်ပစ္စည်းတွေလည်းပေးတယ်လေပါအောင်အဲ့နှခန်းကြီးကခေါ်မွေ့မွေ့လေးအများကြီးပဲ၄ချောင်း၅ချောင်းလောက်သူပေးဦးတယ်တခါတည်းအန်းနိုင်ရေလေပါအောင်အင်းပေါ်လေးတစ်ခုရှိတာရှူတင်မှာသွားပြီလာပြီဆိုရင်ရလိမမိန်ကလေးပုံစံနဲ့လည်းအမြဲရိုက်နေတော့သူတို့အနေနဲ့ကတော့ကိုယ်တခါကြရင်တခါကြမမမလေးချင်းပဲဒီတိုင်းသွားလို့ရှိရင်ယောက်ျားကြီးနေနေတော့သူကတော့မမြင်ချင်းမတွေ့ချင်းဘူးပေါ့သူကတော့ပြောဒါမှမဟုတ်လည်းရလိမကတော့အပြစ်မားတော့ကွာဒီလိုဟိုမိန်မလို့ဝင့်နေတာမဟုတ်တော့လေဟိုရိုက်ကွင်းပေါ်ကြရင်တော့ရလိမကတော့ဟိုဝက်တာလေးနဲ့သူတို့ကနောက်တာပြောင်တာလေးဒါလေးရှိပါတယ်ဒီတိုင်းကတော့ကိုရီးယားလေးမအပြစ်မားတွေ့ရင်တော့ရလိမကိုစတာအမြဲပြောတာစိတ်ကစ်ပေါ့ကိုရလိမကြီးအာမိတ်ကတော့လူတော့လူဒီပုံကြီးမကြည့်ချင်ဆိုတော့စင်ကိတ်ကတော့အမြဲစားတယ်ဟုတ်တခုရှိတာလीအကိုအမြဲတမ်းလည်းကွာမိတ်ကလိမ့်ပြီးကိုနေတဲ့တရုတ်ဆောင်လည်းမဟုတ်တော့ဒီမိတ်ကလိမ့်ပြီးတော့နေဖို့ကလည်းဘယ်လိုမှမဖြစ်နိုင်ဘူးလीတရုတ်ဆောင်တဲ့အတွက်အချင်းကိုသာကိုရလိမ့်မတော့လိမ့်ကျင်တာဆိုတော့အဟုတ်တယ်အဝစ်စားနဲ့ပါလေဒီတိုင်းမိမလိုဝစ်စားတော့အမြဲမို့ပြမိတ်ကလည်းမလိမ့်ပြပါဘူးအခုကိုပြောတယ်ကွာအကိုရဲ့အပြင်မှာလူနေမှုစတိုင်ကဒီလိုပဲယောက်ျားလေးမန်စတိုင်ပဲရလိမ့်မခွက်တာလीဇာကားနဲ့မှကြတော့ဒါကိုအောင်မြင်တာလေဒီမင်းမရှာလို့အိုက်တင်နဲ့အောင်မြင်နေမင်းမရှာလို့လူကချစ်တယ်မင်းမရှာလို့လူသိတယ်ဆိုတော့ဘာပဲဖြစ်ဇာကားကားတဲ့အထက်မှာမူတီပြီးမှရလိမတို့ကမိတ်ကပ်ကိုအမြဲလိမ့်နေရတာဆိုတော့ဒါမဲ့အပြင်ကာရိုက်တာဒီလိုပုံစံလေးနဲ့ရလိမနှစ်သက်တယ်လို့ပိတ်သက်ကပေးလို့ပိတ်သက်ကချစ်လို့ဒီနေရာလေးဝတ်တဲ့နေရာပဲရလိမရိုးရိုးတေးတေးနဲ့လည်းပိတ်သက်ချစ်တဲ့နေရာမို့လို့လည်းရလိမအများဆုံးလည်းအတက်နိုင်ဆုံးတော့ကိုရလိမအမြဲဝတ်တာတစ်ခုလုံးကိုဘယ်လိုပဲဖြစ်ဖြစ်ဝတ်ရတာချိန်တတ်တယ်စိုက်တယ်လူကလူဆော့ဒီလိုပေါ့ညီမလေးအစတော့မအောင်မြင်ရင်တော့တော့ဒီမင်းမရှာကစိုက်ရတဲ့ဘာညာဆိုအဖေအားစနော်ကျန်တဲ့အမျိုးရိယာစားဒါအခုချိန်မှာအနုပညာဆိုတာသူတိတ်ပြီးနားမလဲကြအောင်အာမိန်းမရှာထဲမှာဒီတရုတ်ဆောင်လုပ်နေတာပဲအာမိန်းမရှာ item ဆိုချစ်ဖို့ကောင်းတယ်ဘာညာမတွေးဘူးသူတို့ကအဲ့ဒါကိုတိတ်ငယ်စရာလို့ရှက်စရာလို့သူတို့မှတ်ကြတယ်အဖေဆိုလို့ရှိရင်အိမ်ပြန်တဲ့ချိန်ကအင်းကြီးအဝတ်စားတွေကိုဟိုတကယ်ချင်းမှာထားပြီးမှမိတ်ကပ်တွေဖြစ်အဲ့လိုပြန်ရတာဟိုတော့ကလေအခုတော့အောင်မြင်လာတော့အဖေလက်တခါကျရင်သူ့ချင်းမှာပဲဝင့်နေမိတ်ကပ်လေးတော့ဆိုတော့သူလည်းအများအကြီးအခုကားလေးဆိုလည်းအများကြီးသဘောကျတယ်ရည်ရယ်ပေါ့ဒါအခုအလုံးလုံးတဲ့ဆိုတော့အဖေလည်းလက်ခံသွားပြီလေသဘောကတော့ဒါပါပဲအဓိကတော့အခုပြောသလိုပေါ့အလုံးနဲ့အောင်မြင်သလိုအခုချိန်မှာဟိုမိတ်မရှာသေးလဲလူတန်းစားတွေကလူတန်းစားတရက်မလို့ဒီအခုချိန်မှာအားလုံးကိုတပြေးတည်းညီတစားနဲ့ညီဆက်ဆက်လာတဲ့ခက်မှာရှုံချခြင်းသည်ဒါဟိုဘယ်လိုပြောမလဲလူတယောက်ကဘာကိုနှိမ့်ချခြင်းဖြစ်တဲ့အတွက်ကိုယနေ့မတို့ကတော့မိမရှာသည့်လူတန်းစားတရားဖြစ်တဲ့လက္ခဏာနဲ့ယနေ့မတို့လည်းဒါဒီကာရိုက်တာနဲ့ယနေ့မတို့ပြုဆောင်ဖြစ်တဲ့အတွက်ဒီကာရိုက်တာကိုနှိမ့်ချမယ်ဆိုရင်ယနေ့မတို့ကလက်မခံပါကာရရင်လည်းယနေ့မတို့ကဆင်ကျင်ရတယ်စကလုံးလေးတွေဆိုအပြောလေးရာစပေါ့နိအားမျိုးလေးရှိပါတယ်ယနေ့မတို့ကဘာပဲဖြစ်ဖြစ်ဒီမိမရှာကာရိုက်တာလေးတွေကိုယနေ့မတို့ခေါ်သွင်းတဲ့ယနေ့မချစ်လဲချစ်ပါလေချစ်လဲချစ်နေပါလေအရင်လက်ကတော့ဟိုတော့အဖေဆိုလို့ရှိရင်အခုစရိုက်ခါစားဆိုအဲ့ပထမဆုံးကထွက်လာတာဘာကားလဲမသိဘူးမော်ရဲဘွေးတို့ဆိုင်ဆိုင်ခန်းလိုက်နေပထမဆုံးတော့မဟုတ်ဘူးပေါ့ဆိုင်ဆိုင်ခန့်လိုက်နဲ့မခိုင်လေးအမမခိုင်လေးကိုကျွန်တော်ကဟိုမိတ်ကပ်လိမ့်ပေးရတဲ့ဟိုဆိုတော့အဲ့တော့မခိုင်လေးရဲ့ကာရက်တာကိုကိုကပြုပြင်ပြောင်းလဲပေးရတာရှိတယ်အဲ့လိုတော်သူဆိုတော့သူ့ကိုပြောင်းလဲအဲ့ဒီကာထွက်လာဆိုအပြည့်စုတယ်
သူထမကြည့်ရှက်လို့တထပါတယ်အခုတော့အဲ့တော့မအောင်မြင်သေးဘူးလမ်းကြတော့ဒီကာရန်နဲ့ပြည်တော့အဖေရဲ့ဒါသားတို့ကအလုံးလုံးတာအနုပညာလုံးဆိုတာဒီလိုပဲတချို့ဆိုလည်းမချောက်လဲချောက်ရတယ်ချောက်လဲချောက်ရတယ်ဒီလိုပဲအနုပညာလုံးဆိုတာစိစက်ကြကြအဖေနားလဲပေးပါလို့ပြောလိုက်တော့အဖေလည်းနားလဲခွင့်လို့ပေးပါတယ်လူစိတ်အဖေနားလဲဝါပြီဟုတ်ကဲ့ပါစိတ်ကြီးဝင်နေတဲ့မိမကြီးအကြီးအောင်မြင်ပါပါနော်အကြီးအောင်မြင်ပါရှင်မုံလေးဒီလည်းစိတ်ကြီးဝင်နေတဲ့မိမဆိုတဲ့အတိုင်းကာရိုက်တာလှလှလေးနဲ့သူမြန်နေပြီဘယ်လိုတောက်ဆောင်သွားမလဲသူရဲ့ကာရိုက်တာဘယ်လိုရှိသွားမလဲဆိုတာရဲလေးမလည်းအခုကြည့်လိုက်ပါဦးမယ်ချစ်တဲ့ပြည့်တဲ့ကြီးလည်းကြိုက်မယ်လို့ယုံကြည်ပါတယ်